피곤하네 재미나네 뭐 나의 내지 life oh You know them so you don't wait 열린 차클린에 다시 when now be nine Atene du go pyo pyo lin e no sakane Nei nai bare Nen shire ga bare Gantia ye Atene du go ni myo myo ne me lo yatte Nei nai bare บาลุเนี่ยสิ้นยินเลยว่าเฮ้ยฮ่าพี่อ่ะแม่ไอ้ไดแม่พี่อ่ะแม่สายเสียมาสู่กระเดะอเมเนี่ยสิ้นยินเนี่ยอ่ะแม่พาสายรู้เลยดิมางาดิสายเสียเดียวก็เปียวปูเลยลูซูราเด้วิชิโลลูผิดละล่ะเด้สายเสียสู่ดาก็แลวินัสสิโลสายเสียผิดละล่ะเด้ฮะไอ้ลูซอละก้าวน่ะบ่เฮ้วินัสสิโลละวินัสเจยอเอ้ยบ่เอ้ยบ่เอ้ยนี่ซะมาเนี่ยบ่าวสิ้นยินเนี่ยนี่โหงาจะขาเปียวปูเลยเลยฮะ กูก็ไม่สวยหลูบ่งาหน้ากูนี่ถอดเลยไล่ตะหลุถ้าจะมากว่าไล่เนี่ยจ่ารอดนี่หลูอ่ะเนี่ยถ่ายอ่ะสึกดิจิ้นจุ๋ลาเนี่ยฮะเอ้นี่ครั้งหน้าเปียวเนี่ยไอ้กูล้มเนี่ยสวยแล้วก่อนเฮ้กูล้มเนี่ยไม่เข้าป่าวกูก็อ้อมเนี่ยมากูก็อ้อมเนี่ยล่ะนะเมยอ่ะเลยชี้ไล่ดาฮะจอกจาลิไอ้หลูนะเมยชี้งาตึกม้งน่ะฮะนี่โหครั้งหน้าสึกทุกข์ไล่ปี้นี่เลยสู้อ้ายก่องงาชินมาผิดฮะผิดป่ะมะล่ะนี่บะ
တူလဲအိမ်မြောင်နှစ်နှစ်မြောက်ထားသွားတော့ရှိပါတယ်ဟာအဲ့လောက်နဲ့တက်မလာနဲ့အဲ့ကောင်ကရှင်းမယ်နေလိုက်ခဲ့လားလာလိုက်ခဲ့လာလာဘူးလာလာမဟေးလာပြီဟဲ့လာခင်လာဟဲ့ဘာမှနေရကိုလုံးမြင်ငါလိုက်ချင်နေမှသူပုံနေရမလားဟဲ့ခါတိုင်းဆိုရင်လေငါနောက်ကနေအရေးလို့တကားကောက်လိုက်နေတာငါအရေးကမှနေရေးထဲရောက်သွားရင်ပျောက်သွားသေးတယ်ဒင်းရလေနေပူပူမိုးရွာတောက်လျှောက်လိုက်နေလူချင်းရှာမရအောင်လူချင်းလက်တကန်းနေအေးငါလက်တကန်းမှရှိတော့ငါလက်သေးသားမိပြီးတော့မှတ်လိုက်တော့နော်ဟာဟဲ့ချိုချိုပါလေဟိုမှာဟိုမှာဟာလေဘာလို့ကြောပေးပြီးရဲ့နေတယောက်တွေ့လားတွေ့လေအေးအဲ့ဒါကိုကိုအောင်မြင်မယ်သိကြလားအေးကိုလုံးမြင့်နဲ့ကြော်ရင်းနဲ့တော့တွေ့ပြီပေါ့ကွာဟဲ့နင်အလောင်းကောက်ကိုပြင်ထားလိုက်တော့ကြံကြောင်းကြီးသွားဝယ်ထားရဲသွားဟဲ့ချေလုံးလက်လုံးနေဖြစ်ကုန်နေမယ်ချင်းချောင်းယုံလောက်ဆိုရပါပြီဟာနင်မသိပါဘူးဟာဒီလိုកောင်မျိုးတွေကចាញ់ចាញ់ណែនណែនပညာပေးတော့မှတ်သွားမှာเนาะနင်သာဒီမှာမြန်မာလိုရစ်ဆောင်နေတယ်เนาะငါလည်းအင်္ဂလိပ်လိုမရက်တတ်ပါဘူးအင်္ဂလိပ်လိုတောင်းညွန်လေးဒါမျိုးဟိုအချိုးစားကတော့နောက်နေတယ်เนาะအိုးအရေးတွေဟာတော့သဖတ်နေပါလားဆိုတော့မှတွေ့ပြီ
မှာတော့အဲ့ဒီကသူတကယ်ဆွဲထုတ်လိုက်ပြီထင်ပြီးတော့ကြွကြွလန့်လန့်ညလုံးတွေလက်တွေနဲ့အုပ်လိုက်တယ်ဟုတ်တယ်ကွာဟောလဲစအပီဆွဲပြီဆိုပြီးတကောက်ကိုဆွဲလိုက်တဲ့အချိန်မှာလေဒီကောင်တွင်းမှာဝတ်ထားတဲ့အင်ဂျင်မန်ယူအင်ဂျင်ဖြစ်နေတယ်ဟာအဲ့တော့နေရာလဲဟာမန်ယူဖန်ချင်းချင်းငါဘလို့ထိုးရမှာလဲတည့်ရဲနေတွေ့ရဲရဲနေတယ်လေဒါပေမဲ့လေဟာဒီကောက်တခုံးမဲ့မေးလိုက်လေဘာမေးလိုက်တာထေရောက်ဘာလဲမင်းကြာညို့ဘာသာလိုက်နှောက်ချက်တာလဲဆိုမေးလိုက်တာလားမန်ယူတင်းမှာမင်းဘသူ့ကိုကြိုက်ဆုံးလဲလို့မေးလိုက်တာဟောဟောအဲ့မှာရိုးနေတယ်ဗျာအဲ့မှာရှက်ပြော့သွားတော့ကဲကဲကဲထားလိုက်ထားလိုက်နော်ပြီးဘာဆက်ဖြစ်အဲ့လားပြောဘာဆက်ဖြစ်ဘာဆက်ဖြစ်ရမှာလဲဒီကောက်ကလက်ပိတ်ဆိုင်ခေါ်သွားတယ်ပြောင်းမြင်တာတယောက်ကြည့်ပြီးတော့တင်းနာတာဟောဘာလဲငါမာတော့လေပြောတော့လေကြီးမိုးကြီးနဲ့လောင်းကောက်ဖို့ကျန်ကျောင်းကြီးဝယ်ထားဟုတ်တယ်ပြောမိတယ်လေပြောမိတယ်လေအေးလေပြီးတော့ညောက်ဖားနဲ့ပေါ်ပြောနေတယ်ပေါ်ပြောနေတယ်လေပြောနေပြောနေညောက်ရဲ့လားရှိုက်တယ်ရှိုက်တယ်နော်ရှိုက်တယ်ဖုန်းဆက်လိုက်ရဆက်လိုက်ဆက်မယ်နော်ဆက်ပါကြိုက်ပြီလေငါကြောက်တယ်ကြောက်မှုရှိကြိုက်ပြီကြိုက်ပြီကြိုက်ပြီအေးကိုကိုအောင်မြလားအေးငါပါကြော်ကြီးအေးအဲ့မမလေကပ်ပလဲမဟုတ်တက်ဆိုင်လေတော့ဝါရောဒါကပ်ပလဲကလေတနားရီဆိုင်မှာထိုင်နေတယ်အေးအော်လာခဲ့လေစကားပြောမအောင်မင်းရောက်တယ်အေးလာပဲလာပဲဟာဒီနားရောက်နေဟဲ့ဟဲ့ညစ်ကြေးစလိုက်လားစက်လိုက်ဒီမှာဖြစ်လို့လေဘာလဲလေအဲ့ကောင်ဟုတ်ဒီနားရောက်နေဒီကောင်ဝင်ခဲ့မယ်လေစကားပြောကြမယ်လေတကယ်လာမလားတကယ်လာပါပေါ့ဒီနားတော့ရောက်နေပြီတကယ်လာတကယ်ပါဟုတ်ကောင်ကျန်တော့ဟဲ့ကျန်တော့ကျန်တော့ဟာဒီမှာကျန်တာလုံသွားပြီကျန်တာလုံသွားပြီကျန်တာလုံသွားပြီတကယ်ဒီမှာဟာအဲ့ဂျင်းကြီးကြည့်ရမယ်နဲ့ဆိုင်ငယ်မောင်းလို့အနေဖြစ်နေဦးမလားငါသွားပြောမှဖြစ်မယ်ငါသွားပြောမှဖြစ်မယ်ခဏခဏခဏလေးဟင်ဟင်အနေကိုပြောစရာရှိရပြောလေဘာပြောမလို့လဲပြောစရာဆိုတာထက်တတိပေးစရာဆိုတာမမောင်းဟင်ရလေထူးထူးခြားခြားပါလားကဲပြောဘာရဲ့တတိပေးချင်တာလဲစစ်တုပင်ကိစ္စနဲ့ပတ်သက်ပြီးနေငါတို့နားကိုရှောက်လာတာတော်တော်များပြီဟာပတ်သက်မှုကလည်းတဖြည်းဖြည်းများလာတယ်အဲ့နေစီမာနင်းနဲ့ပတ်သက်ပြီးတော့အကြံစီတစ်ခုရှိနိုင်တယ်။မင်းကလည်းဟာဘာများလဲလို့ဘာအကြံစီလဲ။ဘာလဲ။ငါ့ကိုပြန်မင်းဆွဲပြီးတော့ငွေညှစ်မဲ့အကြံစီလားဟုတ်လား။ဘာစကားကောင်းပြောနေရနော်။ပြောင်းချောချောမလုပ်နဲ့။ဟာ။ဒီမှာစကားကောင်းပြောချင်တယ်ဆိုလို့ရှိရင်လေကိုကိုတန်းအရင်စိတ်ကောင်းမွေးရတယ်တဲ့။အခုငါဘာဖြစ်နေလို့လဲ။ဟာနေရစိတ်ပုတ်စိတ်ရမွေးနေရလေ။နေယူနေရမနာလို့ဖြစ်ပြီးမကောင်းမြင်နေတာ။ဟုတ်တယ်။ငါနေယူမကောင်းမြင်နေနာလို့ဖြစ်တယ်။ဒီဟာလေအများကငါ့ပေါ်ဆိုအဲ့လိုပဲ။ဘယ်တော့မှအကောင်းမမြင်ဘူး။တသက်လုံးလည်းအကောင်းမြင်လာမှာမဟုပြောမနေစမ်းပါနဲ့နော်မိဘတက်ကအတန်းတက်ဘူးလို့လေမင်းကလည်းအဲ့လိုမပြောပါနဲ့ကွာငါလည်းစာအုပ်တစ်လက်မှတရက်တော့စိတ်ဝင်စားပါတယ်ကွာဟုတ်ပါပြီထားလိုက်ပါဟာမင်းကမေးစရာရှိလို့ဘာမင်းမလို့မင်းစုထားကိုတွေ့သေးလားဘာမင်းလိုက်တယ်ဩမင်းကစုထားကိုတွေ့သေးလားလို့မေးတာဟာထူးဆန်းလိုက်တာကွာမင်းတို့ရာဇဝင်မှာစုထားကမင်းကိုလိုက်ရှာတယ်ဆိုတာကြီးကြားဘူးတယ်နော်အခုမင်းကသူ့ကိုလိုက်ရှာနေဆိုတော့ဘာကိစ္စချုံလဲအခုအဲ့လိုဖြစ်နေပြီကွာမင်းသူ့ကိုတွေ့သေးလားမတွေ့တော့မတွေ့ပြီဦးမင်းခုဒီစမ်းမင်းအသက်တိုင်းလိုက်ရှာတယ်ထူးတော့ထူးမယ်နော်ဘာထူးလဲပြောစမ်းငါ့ကိုပြောစမ်းမပြောပြောဟဲ့မနေ့ကငါစကားမှားသွားတယ်ကွာအဲ့ဒါသူစိတ်မကောင်းဖြစ်သွားတယ်ငါသူ့ချော့ပြီးလိုက်ရှာမလို့ကွာဟာမင်းလည်းသူ့ကြောင့်တည်ရတာနဲ့ကွာသူကစိတ်ကောင်းတဲ့ကြောင်လုံးပတ်သွားနေအဲ့တော့မင်းဒီကြောင်လုံးကပတ်ရှာလိုက်တော့နော်ဘယ်ထက်နိုင်မလဲကွာငါဖြစ်နေငါဆိုလည်းရှာမှာပေါ့အေးရှာရှာရှာအော်မင်းရောအတက်မတက်ဘူးလားဒီရောငါမတက်တော့ဘူးငါသွားရှာလိုက်အောင်အေးကောင်းတယ်ကောင်းတယ်ငါတော့စနောက်ရမှာဆိုလို့အမီတီးလိုက်ရအောင်နော်
မြင်လားငါစုထောက်လိုက်ရှာနေရတော့မှာသွားပြောရအောင်စိတ်လျှော့လိုက်တော့နော်မင်းရဲ့စုထောက်ကိုရှာဟဲ့လားစုထောက်ကမင်းကိုရှာတော့ငါကြားဘူးသေးတယ်ဟာလာရပြီတရမင်းနဲ့ကြော်ရင်းနေရလေညှိမြထားလာအောင်မေးရနော်ပြောလိုက်တထက်တယ်ကြော်ရင်းလည်းခုနကငါ့ကိုအဲ့လိုပဲပြောလိုက်တာပြောမှာပေါ့ကွာမင်းရုပ်တိရှိအောင်မလိမ့်တာမင်းနေယူလာရှာမလားဟဲ့ဟာငါဘာလို့နေယူလာရှာမလဲစုထားအောင်လာရှာရင်မင်းဖစ်စစ်ဆောင်မှာတော့ရှာမှာဒါကမှမစုဆောင်ဘူးကွာဟဲ့ဟာမင်းနဲ့ငါနဲ့ပေါင်းလာငငယ်လေးတွေရနော်မင်းနေယူလာရှာမလားနေယူလာရှာရင်တော့ sorry ပဲရောင်းနေဒီနေ့ကြောင်းမလားเอ้ยบ่าวสุทาลาชาล่ะเว้ยงาม้าล่ะล่ะถ้าบ่แคมเปญอีสอนไปยောက်ล่ะงาม้าล่ะล่ะสอไม่ติดหรอกเด้สอมาอ๋อถ้ากูแต่กูเปลี่ยนไล่อ่ะเข้าไปล่ะป๊าไปทีนี้เนาะม้าเลยเนี่ยเมม้าเลยณีนาโอ้มึงยောက်ล่ะမင်းအမှားပဲนี่ตัวฉันเอาโฟนนัมเบอร์ก็แม่มาทาวน์เนี่ยดูเลยอ๋อกูมูหนองนะหอบไปยาฉันมูหนองมาหาดินี่ตัวไอ้หนีไปไหนฉันโฟนเสร็จแล้วอนาคตฉันก็เสร็จตัวแล้วไม่ได้อ๋อฉันไม่ไอ้ได้ป่าวทีนี้สายซิงนี่ถ่ายลงเนี่ยโหกูมูหนองโฟนนัมเบอร์กูฉันหมัดต่อหมัดไล่เลยทําไมบลูหมัดไล่เลยแล้วตะดิไม่อ่ะเหรอกูตะเนี่ยโฟนกูคลีนเนี่ยเนี่ยคอนแทคดิเป็ดกုံน่ะไม่ได้ยาไปยาหอน้าสุรุษิ่งแม่มีอย่างสิทธิ์แท้มาตะคายแม่ทาดิสิทธิ์แท้มาแน่ๆชัยๆเนี่ยแม่ทาเลยสุรุษิ่งบาเนี่ยเพ็ดๆไม่เป็ดတော့สึกาก็ตลอดตัดတယ်เนาะแล้วเราเลยไม่เข้าป่าวครับจนสุรุษิ่งเลยมีตัวโฟนเบอร์กูเบยฉิงมีๆอลุกกูตั้งเปียวနိုင်น่ะဟုတ်ပါပြီရပါပြီမရွတ်ပြပါနဲ့တော့ဒါနဲ့ဒီချိန်ဖုန်းဆက်တာဘာကိစ္စလဲဩဟာကျွန်တော်ဖုန်းဆက်တာလေမနေ့ကံကြားလို့ရှိရင်ရခိုင်အောင်သွားဖို့ရှိတယ်။အဲ့ဒါမေတော်များလိုက်မလားဆိုပြီးဖုန်းဆက်နေတာ။ပြီးတော့မေတော်ကလည်းရခိုင်တည်းစိတ်ဝင်စားတယ်ဆိုတော့လေ။မနေ့ပြန်။ဘူးဘူးဘူးသွားသွားမှာလေ။ကျွန်တော် coffee channel တော့မဝေးဘူး။ဒီအမရပူရာရေးမယ်။ကောင်းပြီလေ။အဲ့ဆိုလို့ရှိရင်ကျွန်တော်ကိုမုန်းအောင်ဆိုင်လာခဲ့လိုက်မယ်နော်။အာ။အဲ့ဒါကျွန်တော်ဆိုင်မှာပဲစောင့်နေမယ်နော်။ဟုတ်ကဲ့ပါ။ဟုတ်ပါရဲ့။ Good night.Thank you.
င်းနေမှားရရှိနေထပ်ပါဦးရပါပြီကိုမနော်အဲဒီလောက်နေအောင်မတော်တော်ကြီးရုံလောက်ကိုမနော်တော့မကြောက်ငမွေးတော့မှာဟင်အဖေတို့ကျွန်တော်ရှင်းနေထပ်ပါလိုက်ရောလားကျွန်တော်အလုပ်ကိုလည်းခေါင်းအောင်လုပ်တယ်အစားဆိုလည်းခေါင်းအောင်စားတာဗျာအဲ့လိုပြောမဟုတ်ပါဘူးကျွန်တော်ရေကန်းရုံလည်းလိုက်ဖို့တယ်လုံကြီးလည်းလက်ဆောင်ပေးတယ်နောက်တော့အခုသမင်းလက်ခေါ်ကြည့်ရဆိုတော့မကြင်မှာငွေးတော့မယ်လို့ပြောကျွန်တော်အဲ့ဟာကိုပဲပြောနေရဗျာပြီးတော့ကျွန်တော်လည်းကြာကြာမောင်းကြီးလေကျွန်တော်ဘလောက်သဘောကောင်းလို့ဆိုတာသိလာသေးတယ်ဟုတ်ကားကြီးရလဲမှန်တော့ဗျာဒီဘဝဝင်ကြီးလူတွေအမြင်မှာဆိုရင်တော့ကျွန်တော်ဘောကပြည့်စုံတယ်ဗောအိမ်ရှိရယ်ကားရှိရယ်တော့လုပ်ငန်းကောင်းကောင်းတခုရှိရယ်ပြည့်စုံတယ်ဗောဗျာဒါပေမဲ့အဲ့လိုပြည့်စုံတဲ့အချိန်မှာကျွန်တော်မှလည်းလိုအပ်ချက်တွေရှိတယ်အဲ့ဒီလိုအပ်ချက်တွေရဲ့မှာအထီးကျန်ဆိုလို့ခံစားနေရတဲ့စိတ်ကအဆိုးဆုံးပဲဗျာအမလေးဒီလောက်အုပ်စဘောရုံချောတတိသာအထီးကျန်နေဆိုတဲ့စကားမျိုးရှိရယ်ဆိုတာဘလုံးမဖြစ်နိုင်ရုံမတကယ်ပြောတာဒီတော့ကျွန်တော်နာမနေကြည့်လေကျွန်တော်ဘလောက်ထိကြံတယ်ဆိုသိတာလေမနေပါဘာလို့နေအောင်ဟုတ်ပါကျွန်တော်စကားအဖြစ်ပြောပါစားတော့မာရရှိတယ်ထပ်ပါအောင်အားမလာဘူမင်းပကြီးကောင်လာဝဲတဲ့လူရောက်နေလို့ကွာမင်းသဘောတူမတူလှမ်းမိတာဟုတ်လေကျွန်တော်သဘောတူလေသဘောတူလေကျွန်တော်ဘဝရည်ပရမအုံဆုံးပဲဦးလေးอ่ะဟောဝါသားလိုက်တာညာဦးလေဦးလေအစင်ပြေလို့လောက်လိုက်နော်ဦးလေအစင်ပြေလို့လောက်ကျေးဇူးတင်ပါတယ်ဦးလေဟော yes ဦးလေပကြီးဆရာလင်းရဲ့ပကြီးကဒီပြခန်းမှာတင်ထားရဲ့ဆိုဟုတ်တယ်ဒါပေမဲ့မရှိတော့ရှာလေးရရဲ့ပကြီးကဒီပြားကမှတင်ထားလို့ဆိုဟုတ်တယ်ဒါပေမဲ့မနေ့ကမှရန်ကုန်ကအဲ့တတယောက်ဝယ်သွားလို့မရှိတော့ဘူးလို့ပြောတာတကယ်ကြီးလားတကယ်ပေါ့ကွယ်မနေ့စောစောကမှရန်ကုန်ကပါလို့ပြောတဲ့အဲ့တတယောက်ဝယ်သွားတာသမီးကအဲ့ပကြီးကိုဝယ်မယ်လို့စဉ်းစားထားတာသမီးလေးကနောက်ကျသွားတာကိုစိတ်မကောင်းပါဘူးဘာဖြစ်ဖြစ်ပါလင်းရဲ့ပကြီးကရောင်းရဲဆိုတော့တမိဝမ်းသာမှာပေါ့အဲ့ဆိုတမိခွင့်ပြုပါအောင်နော်အေးတောင်းပါညရောမင်းကတော့ဒီမှာငါတို့ဒီနာတော့လိုက်ကြည့်တယ်နော်မင်းရဲ့ပထမဦးဆုံးအောင်မြင်မှုတွေလောက်လောက်လုပ်ပေးနေတယ်ဟာဟေ့ရဟေ့ရဟေ့ရโอ้แมงเลียวตะตะจุ๋ยเลยกว่าอย่างจ้าลีเนี่ยญาจ้ามาแก้เว้ยเข้าเลยเข้าเลยย่ามะล่ะงารู้ก็ผิดตะโลจุ๋ยพี่นี่นูอ่ะอภิเพียงแก้จ๋าเรามั้ยบ่ไม่อยากงารู้แล้วซ้ํามาเว้ยเนี่ยงารู้โหเมนเนี่ยอ่ะตุ๊บปี้ว่าตาเลยไล่จริงเนาะเฮ้ยจุ๋ยมั้ยฮะจุ๋ยมั้ยจุ๋ยมั้ยอย่าๆๆๆไม่ลุไม่ลุเนี่ยเนาะแมงเลียวโดโดซ่าสกีอ่ะจ้างเนี่ยสรุปแม้นตีเลยเนาะตอจาโหโฮเทลมาจุ๋ยด่าได้โดโดซ่าด่าปกปองนี่อู้มั้ยตีล่ะโหเดวะโหเมกันโนยมาไปตั้วไล่บ่ป่ะแมเนาะแก้บ่แฮ้นี่นูอ่ะแลลิ้นแห่ซันนาเลยไม่จ๋าบ่ဘာဖြစ်ဖြစ်ဒီပကြီးကငါ့ကိုလက်ဆောင်ပေးမယ်ပကြီးကဆိုတော့ငါဆန်တာလည်းနုံမေးနေတယ်လက်ဆောင်ပေးထားတဲ့စာလို့ရှင်တယောက်ယောက်ကဝယ်သွားတာလင်းရံတွေပို့ပြီးတန်ဖိုးရှိတာပေါ့လင်းရံပကြီးကရောင်းရတာဟုတ်တော့ငါလည်းဝမ်းသာပါတယ်ဒါပေမဲ့ဒီပြောရေးပုံစံကလင်းရံငါ့ကိုပကြီးကလက်ဆောင်ပေးမှာမနာလိုတဲ့ပုံဖြစ်နေတယ်အဲ့ဒါတော့ကိုဘသားကိုထင်တာပဲလေငါကတော့ရိုးရိုးသားသားညီနဲ့အတိုင်းပဲပြောတာဟာမန်ချက်စတာဒါဘီဝက်ကြည့်နေရတယ်လို့ပဲဟေးကျော်ရင်နေရတာကဘောလုံးမွဲကြည့်ပဲတိတိမင်းငါလာအောင်နေနဲ့အော်ပါဖြစ်လာဟေးမန်ဒါဘီဗျာဘာလာလဲနေရကိုကိုအောင်မြင့်တကယ်ကြီးလားတကယ်ကြီးဟောလာဘီဒါရင်ငါသွားပြီအေးဒါအေးကြည့်တော့
ဒီနေရာတော့ဟေးမင်းပကြီးကတော်တော့ကန်ဆာတာတက်တာကွာဘာဖြစ်လို့လဲဦးလေးအာမင်းကပဲတယောက်ကဝဲသွားတယ်သိမကြဘူးကွာကောင်းမလေးတယောက်ရောက်လာတယ်အေးမင်းပကြီးကပဲတကူးတကမေးပြီးဝဲဖို့လုပ်တယ်ကွာဦးလေးပကြီးကောက်ကျက်လို့ဝဲတာလားဒါမှမဟုတ်ကျွန်တော်ဆွဲထားတဲ့ပကြီးကဖြစ်နေလို့ဝဲချင်တာလားအေးအဲ့ဒီမိကုံးရဲ့အဖြစ်ကိုငါကိုယ်တိုင်သိချင်နေတာကွာအဲ့ကောင်မလေးပုံစံဘယ်လိုမျိုးလဲဦးလေးအာမင်းတို့ရွယ်ပဲကွာပိန်ပိန်သွဲသွဲတွတ်တွတ်လွတ်လွတ်ပဲကွာအရက်ရှိရှိအဲစပင်းလေးလည်းရှိတယ်ကွာအချောင်းသူရွယ်လို့ထင်တယ်ကွာလွယ်ကြီးလည်းပါတယ်စုထားသက်ပဲဖြစ်မယ်အေးဘာလို့လဲမင်းလဲတို့ပကြီးလောကလမ်းကြောင်းတွေရောက်လာပြီကွာအနုပညာသမားတယောက်ဖြစ်လာပြီဆိုရင်အောင်မြင်မှုတွေဟာမထင်မှတ်တဲ့အချိန်မှာရလာတတ်တယ်လို့ကြာရှုံးမှုတွေကလည်းမမျှော်လင့်ဘဲနဲ့ကျုံ့ကန့်တတ်တယ်ကွာလောကဓာတ်ကြီးပေါ့ကွာအဲ့ဒီဓာတ်ကြီးကိုခံနိုင်ဖို့မင်းကူတွေကကြိုတင်ပြင်ဆင်ထားဖို့လိုပြီကွာဟုတ်ကဲ့ပါဦးလေးစိတ်ချပါဦးလေးဦးလေးကိုကျွန်တော်တခုလောက်မေ့ချင်တယ်ဦးလေးစိတ်မဆိုးဘူးဆိုရင်ပေါ့မင်းကစိတ်ဆိုးစရာလူတွေမှမဟုတ်တာကွာကဲပါမေးစရာကြည့်လို့မေးဦးလေးဘာကြောင့်ပကြီးတွေဆက်မဆွဲတော့လဲကဘာပေါ်မှာဒီမိကိုငါမဖြေချင်ဆုံးတော့ပါဒါမဲ့လဲတင်းနေတဲ့ချင်းချင်းမှာမင်းကဖြစ်ဖြစ်ပါလိမ့်မယ်ကိစ္စရှိလို့လေငါတို့စာလုံးနေရနော်နေမနှောက်ရှက်နဲ့နေရလေငါ့ကိုတွေ့ရတယ်အဖြစ်ပြောဖို့ဆိုတာကြီးပဲငါကဒီမှာကြောင်းပြတ်တယ်များနေဒီမှာစာလာကူးတာစစ်တွင်ပြိုင်ပွဲကိစ္စနဲ့နိုင်ရသွားတော့မယ်တွေ့သွားလीငါနဲ့ပါဆိုင်လို့လဲညီမင်းတက်နင်းကငါရှုံးခဲ့တော့သတိအောင်ပြန်ပြောနေရတာနင်းလည်းနင်းအောင်မရှုံးခဲ့ဘူးလားဟဲ့အရှုံးနဲ့နိုင်ဆိုတာဒွန်တွဲနေတာဟာငါလင်းရောအမြင်မရှုံးနော်ငါနိုင်နဲ့အလှည့်ဆိုတာရှိလာအောင်ငင်းဆောင်ကြည့်နေတော့ပြငါသွားတော့မယ်တော့ဘာဖြစ်သွားလဲခြေဝင်သွားတာနေမှာဘာလို့ချဝင်ရမှာလဲ။ဟောနင်တော့တော့တိလာလိမ့်မယ်။အကေပြောပြစမ်းပါ။ဘာလို့နောက်တိလာတယ်နင်ရလဲ။သုံးခွင်းဆိုင်လား။လေးခွင်းဆိုင်လားမပြောတော့တော့ပါဘူး။ဟာဆိုင်ရင်လားဆိုင်ဟေး။ဒီမှာစာမရလို့စဉ်းညင်နေတာကြာ။တော်ပြီဟာ။ကော်ဖီလေးတောက်ပြီးတော့ပဲစဉ်းစားလိုက်တော့မယ်။ကောင်းပြီ။Thank you.
ပကြီးဆိုရမမေပြောပါဘူးထမင်းလေးပိုင်းလာစားအောင်လေလာစားပါပါမမေရေမမေပါလေလေဒီစကားပဲပြောဖို့ရှိရတယ်နဲ့ခုနလည်းလာပြီးသွားပြီဒီစကားပဲပြောသွားတာပြောရမှာပေါ့ထမင်းစားချိန်ကလွန်နေပြီအခုချိန်နေတာထမင်းလာမစားသေးဘူးမမေထောက်ဘာမှစိတ်ပူနေတော့ဒါကလေးမဟုတ်တော့ဘူးဟဲ့ကလေးမဟုတ်လို့ပြောနေရတာကလေးမဟုတ်တော့ခေါင်းမာတယ်မအေးစကားဆိုနားမထောင်တော့ဘူးဟဲ့ဒါကူစိတ်နဲ့ထပ်ဖြည့်လိုက်မယ်ဖြည့်ပြီးတော့လာစားမယ်နော်မမေစကားကဒါနားထောင်မယ်အခုလောလောဆယ်တော့မမေသားပြောစကားနားထောင်ပြီပါမမေသွားနားတော့သွားသားပြီးလာစားမယ်ဟုတ်ပါပြီမြန်လာခဲ့နော်ဟုတ်มันเนี่ยจ้องมะลาโอ้ดิชีต้อเสร็จเนี่ยเลยมาป่ะนี่อย่างกูไก่ทาลูกล่ะตูมกูไก่มาวูง่าบะตางากูไปเนี่ยสุธาหานี่โตเงินจริงๆจริงๆหมดเลยปุ๊บๆลินๆตะคู่หลอดเวบันมั้ยเนาะนี่ลิ้นเนี่ยปอมอ่ะอซวยละยังจี้ลงอ่ะจี้อ่ะนี่กูมาตีอ่ะล่ะงาตีบาเลยฮะนี่ไอ้หลอกฉิลิ้นเนี่ยปอมไม่ซวยละเนี่ยมึงอ่ะยายเหมี่ยวเล่นทาบีมาบาตะคู่มาผิดมะล่ะเกนี่แม่ปู่บีนาจินอ่ะมาฮะพ่อตังเกจินนี่คันซ้าเนี่ยเรางาไม่ฉิอ่ะค่ะไอ้หลูผิดละเหรอเลยไปแต่ไหนมาเลยงาแกมั้ยป่ะหาแล้วบาเสร็จบอกมานะไม่ติดหรอกบาค่ะไอ้หลอกจีนี่ซุซุบัวๆนี่ผิดมะล่ะอูหลูรองาเหมี่ยวเล่นน่ะเว้ยฮะจานยูหึนี่มันเหมียวเล่นตาตะคู่ๆแล้วผิดต่อมั้ยฮะไปล่ะพ่อมาลิกูโกอ้อมเย็นลานี่ดิเนี่ยแหละลาล่องนี่นายมีเฮ้ฮะตะเกยอ่ะสุดามาตั้วบีเนาะเดี๋ยวจะจะจะเดี๋ยวไปเอาเลยโอ้โหเลยจะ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 จานอยู่ด้วยมั้ยล่ะจานอยู่แล้วไม่ด้้วยมีจานอยู่แล้วด้้วยมีจานอยู่ด้้วยมีเลยเป๊ะๆคนเล่นก็ถอดออกอ่ะเป๊ะๆโหๆแบบเจ๊ดมလေးပါခင်ဗျာလေဘာလို့ပို့လဲပြောစရာရှိလို့ဟာဘာပြောမှာလုံးလုံးနဲ့ကြောင်းလေးပြောဟာမဟုတ်လေခေါ်ကတော့ဟာဟုတ်လို့ဟာကိုလို့မြို့ရှာနေလို့ဆက်မှာကွာကိုမင်းရှေ့လို့မြို့ကိုကလုံးလို့ခေါ်တာကွာမြို့ကလိုက်ရှာနေတိုင်းပြောညငါထောလာတယ်မပွင့်နိုင်တယ်မြို့လက်မိတ်လက်တိုက်မလားမလက်မိတ်မတော့တော့ဘူးလက်မိတ်မတော့တော့ဘူးမတော့ဘူးငါတော့ဆက်အဲ့ထမင်းကြည့်မယ်ထမင်းစားဒီမှာမန်ယူကျွေးတဲ့ထမင်းကိုစားပြီးမန်ယူကြောင်းလေးပြောကြမယ်ကွာမန်ယူရီယယ်တန်းလို့တန်းလို့ဟာဟာဘယ်ခါနဲ့တိုက်နေကြလဲဘာလဲတိုက်နေကြလဲကျောင်းကျောင်းတွတ်တော့ကျောင်းကျောင်းအရင်မကြည့်မန်ယူကအရင်ကြည့်ဟမ်တပတ်ပြန်လို့တာဟာတပတ်ပါဟာကျောင်းကျောင်းကျောင်းတန်းလို့นี่อ่ะงัดโกไม่ดูดูซวยไปล่ะเลยตาซาวยโดยอมเปลี่ยนควဲเนี่ยมาไม่ดูซาวยเลยจ้องซาวยเหรอจ้องซาวยไม่ดูซวยไปเนี่ยอ๋อลูกหยอกกับเมียซาดูเหรอสุดานี่บ่ได้ไปเลยสิเสร็จเนี่ยเลย
နေရမိတူသွားဆွဲရတယ်လမ်းကြုံလို့အဲ့ဒါငါဟိုတဲ့မမိလိုက်တဲ့စားတွေမိတူဆွဲခံလိုက်တယ်ဘာဖြစ်လို့ပြသားအမိတူစားတယ်ဆွတ်ထားတယ်နေဘလို့ဖြစ်နေရလဲငါကဘာမှမဖြစ်ဘူးနေရတာဖြစ်နေရမေးစားမတူတဲ့သူကိုမိတူတွေဆွဲပေးနေဆိုနင်းနဲ့မြတ် over ဖြစ်နေတာဆွတ်တော့ဒါစကားပြောတာမယင်ကြည့်ဘူးရှိုင်းတယ်လို့ပြောနေတာထည့်ပြောနေတာဆူတာအတန်းပြန်လိုက်တော့နော်ငါဆရာတွေကိုပြန်ခွဲနေမပြီးသေးဘူးဟောဆရာတွေပြန်ပြီဆူတာတဲ့နင်ကတမပြဿနာရှာနေတာနင့်လည်းအောင်နင်သွားလို့ရရတဲ့အတန်းနဲ့သွားလို့မရဘူးငါလမ်းမှာနင်ပိတ်တယ်ဆူတာနင်ဘာဖြစ်နေလဲဟမ်နင်ဘာဖြစ်နေလဲတငယ်ချင်းအချင်းချင်းကိုအိစားရပြန်ပေးဒီရဒီဒီပန်းခုတ်တဲ့စားရတဲ့ငါ့ကိုပေါ်နော်ဒီမှာငါကြောင်းပြက်တော့ကနင့်အတွက်ငါလက်ရင်းနဲ့ကူပေးထားတဲ့စားရအကောင်ဒီမှာရှိတယ်။ညဒီမိတူဆွဲတဲ့စားရတော့ငါ့ကိုတတ်မမထားဘူးဆူတာငါအဲ့မိတူစားရတဲ့အကြောင်းကပြောနေရမှာလူကိုပြောနေတာနင့်ကိုငါပြောနေတာနင့်စိတ်ဓာတ်တွေပြင်ဖို့ငါပြောနေတာလင်းရသူရှိမှငါဘတော်မှာအောင်နဲ့ကံတရားရဲ့နောက်ချနေသူကိုပြုံးပြုံးလေးတဲ့တော့ဒီမင်းတဲ့နင်ကလေစူထားတက်လာတော့တက်တည်မရှိဘူးသိလားဘာလို့နင်ကနေယူကြိုက်နေပြီအခုချိန်ဒီဝင်မခံရသေးဘူးနင်ညတော့မှာဒီတော့ကျွန်တော်ဒီလေးနဲ့တော့ကျွန်တော်နေတော့ချင်จานูเลี้ยงหนอกไล่ตัวเราดีกว่าฮะจานูเลี้ยงหนอกได้เปียวอ๋อใจไม่ใช่อ่ะไม่ใช่หรอกงาเมนขันษาเนี่ยละตัดตามาซุมีเยเซ่อ๋อเดี๋ยวจะด่าอ่ะเว้ยมีอะไรจะไม่มาหรอกไม่ชินเลยหรอกมาเดี๋ยวจะด่าเอ้ยคุณนายไปเถอะบ่เป็นแม่เมนเยเซ่เนี่ยThat's sad.